ကျမဘဝမှာဒဇင်းရောင်ကြော်လေးတက်ကိုပထမဦးဆုံးနမ်းမှုတာပဲအဲ့ဒီအနမ်းလေးကိုကျမတဘွားတော့စားအတွက်တင်ထားပဲကြည့်ရတာချိုးတလူလူနဲ့ပြင်းရှာရှာဝိုင်းတစ်ခွက်လို့ပဲဒါဆိုကျမကိုဝိုင်းလို့ပဲခေါ်ပေါ့ဝိုင်းရှယ်လီမင်းရမင်းအပြစ်မှာဘာတွေပဲလို့လို့ဘာမှမပြောလို့တခုပဲဒီမိသားစုတိတ်ခါမကြအောင်လို့မင်းတို့တိတ်လို့ပေါ့မင်းတို့ကဘာသူတွေလဲသူတို့ကဂျူလီချစ်တူရဲ့မမဘယ်အချိန်ထပ်ပေါက်မှန်းမသိတဲ့ငွေဝေးလို့လူစားမျိုးအန်ဒီကပတ်ပိတ်မထားနိုင်အန်ဒီပြမရှင်းနေနော်ကျမသမီးကိုညင်းလိုက်တဲ့တားရှင်ရဲ့အိမ်ဆိုလို့တကူတကလာချင်ရွှေမြန်းထွက်နေလားညစ်တော့ဆွတ်ထားယောက်ျားတယောက်ရဲ့မာနကိုချနေပြီးရတာရတာရှင်တို့ကျေးစားအစ်စ်လောက်တောင်မရှိရဲ့ယောက်ျားအတွက်အချစ်ဆိုတာတန်ဖို့ရှိသေးလို့လားအော်ဒီကျေးစားလဲချစ်တတ်တယ်လေဟုတ်တန်စားဒီမှာဟဲ့ကငါခန္ဓာကိုယ်ပဲရရင်ရငါအချစ်ကိုမြစ်တက်လုံးမရဒါပေမဲ့အဲ့ဒီခန္ဓာကိုယ်ပဲရရင်တော့ငါကျင်နေတယ်ကွာဘလို့ဒီနေရရင်ကျင်နေတယ်ကွာမင်းကြောင့်ငါစိတ်ထိခက်ရပေါ့လေငါများနေမင်းကြောင့်အခွင့်လို့ရပေါ့လေငါများနေမင်းကြောင့်ငါယောက်ျားကုန်းတိကလည်းတစ်စက်မှမရှိဘူးကျူလီမောင်ကတိပေးပါရယ်ကျူလီတဘွားတော့မောင်တယောက်တည်းဝဲချစ်တော်ပါမယ်လို့မင်းမတော့ရလို့တင်ထားခဲ့တဲ့ဝိုင်းတစ်ခွက်ငါအကုန်မော့တော့ပြလိုက်ပြီငါအကုန်စားတော့ပြလိုက်ပြီကွာရေမတော်တော့ပြောတာမပြီးသေးဘူးဒီဝိုင်းဆိုတဲ့မိမတကူလုံးကအစိတ်တည်နေဘသူပဲနန်းဆိုင်နန်းဆိုင်တေဟုတ်တေရမှာအရှာဆဆော